အားလုံးပဲမင်္ဂလာပါခင်ဗျာပြည်တော် channel official နေပြီးတော့မှကြိုဆိုလိုက်ပါတယ်ကျွန်တော်အခုဒီနေ့တော့ဒီစင်လက်ထောက်တဲ့ရုပ်လေးကို unboxing လုပ်မှာဖြစ်ပါတယ်ဒီရုပ်လေးကကျွန်တော်တို့အပြင်အသားလေးကကျွန်တော်တို့မွေးဝကုန်းစားအသားလေးပါခင်ဗျာအခုကျွန်တော်ဒီကောင်လေးကိုစာရေးထုတ်ပါပြီဒီကောင်လေးကကျွန်တော်တို့အသားလေးကကျွန်တော်တို့အမွေးဝအသားပုံစံလေးပါခင်ဗျကလေးတွေဖက်အိတ်မယ်ဆိုလည်းဖက်ပြီးအိတ်လို့ရတယ်ခင်ဗျပြီးရင်ဒီကောင်လေးကကျွန်တော်တို့ပိုဖက်လေးလည်းပါမယ်ပိုဖက်လေးလည်းပါအောင်ပြီးတော့ကျွန်တော်တို့ကိုအင်းကြီးလေးနဲ့ပေါ့ဒီလေးကကိုအင်းကြီးလေးနဲ့ကိုအဝတ်သားလေးတွေလည်းတော်တော်လေးကိုကောင်းတယ်ခင်ဗျပြီးတော့ဒီဇစ်လေးနောက်မှာဆိုရင်ကျွန်တော်တို့ဒီမှာတခဲသေးတဲ့ပေါ်လေးပါမယ်ခင်ဗျဒီကောင်လေးတော့ကျွန်တော်တို့တခဲသေးတဲ့ပေါ်လေးပါကျွန်တော်တို့ဒီမှာတခဲကကျွန်တော်တို့တခဲအကြီး size 3လုံးထည့်ရတယ်ခင်ဗျနိုင်လေးထည့်တဲ့ size တခဲအကြီး size 3လုံးထည့်ရတယ်ခင်ဗျအခုအဲ့ဒါကျွန်တော်ဒီကောင်လေးကိုတခဲလေးထည့်ပြီးတော့ဆက်ရပါမယ်ခင်ဗျခုကျွန်တော်ဒီကောင်လေးကိုတခဲထည့်လို့ပြီးပါရခင်ဗျအဲ့ဒါကျွန်တော်ဒီကောင်လေးကိုဆက်လေးပြန်ပေးလိုက်ပြီးတော့မှခလုတ်လေးဖွင့်ပြီးတော့ဆန်ပြပါမှာခင်ဗျသူခလုတ်လေးကတော့ဒီလက်မှာပါခင်ဗျဒီကောင်လေးတော့တစ်ချက်နဲ့ရင်တစ်ချက်သွားတယ်ခင်ဗျတစ်ချက်နဲ့ရင်နောက်လည်းဒီလုံးလေးတမျိုးပြောင်းသွားတယ်ခင်ဗျကျွန်တော်တို့ဒီနောက်တစ်ချက်ထပ်နေလိုက်မယ်ဆိုရင်တစ်ချက်နောက်တစ်မျိုးပြောင်းသွားရခင်ဗျနောက်တစ်ချက်ထပ်နေမယ်ဆိုရင်နောက်တစ်မျိုးပြောင်းသွားရခင်ဗျဒီကောင်ကိုချက်ချင်းနှိပ်ပြီးတော့မှပြန်ပိတ်လိုက်ပြီဆိုတာနဲ့သူကတစ်ချင်းတစ်ပုတ်ကနေနောက်တစ်ပုတ်ထပ်ပြောင်းနေခင်ဗျလက်ချင်းနေတိုင်းစင်လေးရောက်ပါမယ်ခင်ဗျ
ကျွန်တော်ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးကြတဲ့ပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုကျွန်တော်တက်လို့ဆိုရင် like and subscribe နဲ့ပြီးအားပေးခဲ့ကြပါဦးခင်ဗျာကျွန်တော် channel လေးကိုလည်း subscribe လေးနဲ့ပြီးတော့မှအားပေးခဲ့ကြပါဦးလို့အားလုံးကိုတောင်းဆိုပါတယ်ခင်ဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ